အခုကျွန်တော်ရောက်နေတဲ့နေရာကတော့ဒါဒီဘက်လမ်းကကြတော့ဒါနှောင်မွန်းသွားတဲ့လမ်းပေါ့နော်โอเคဒီနေရာကကြတော့ခေါင်လောင်ဖူးသွားတဲ့လမ်းဖြစ်ပါတယ်ဒီနေရာကနှောင်မွန်းနဲ့ခေါင်လောင်ဖူးလမ်းခွဲဖြစ်ပါတယ်ခရိုးရိုးရှင်းရှင်းနဲ့ဖြူစင်နေတဲ့ညထရမျိုးလေးလုံးသားသိလာတဲ့လက်စတီတွေ့တလလမျိုးလေးအတန်းတလိုက်ုံနဲ့ရောက်နေငယ်တဲ့စိတ်ဝိညာဉ်တော်နဲ့ငါခုနာလိုက်ခြင်းနဲ့အတွေ့မမြင်ရောက်နေစေအဝေးရောက်လွန်တန်တွေသူနှစ်သိမ့်ပေးဖို့ဆောင်နေရဲ့စကားမဆိုဟန်မူရမပြေတကားဖွင့်ထားလျက်ပဲအိမ်ပြန်ချင်းအမြဲတမ်းတွေ့လူဒန်းစားမခွဲကြတဲ့ဖော်ရည်တဲ့ကတနာမဲ့မျိုးလေးမွန်းမျိုးကတော့အရာဟိုတားလာသူရဲ့ပေးပတ်လေးမှာတောင်းပြီးတယ်ကြည့်တော့ဟုတ်လားနောက်တော့တောင်းမျိုးလေးဟုတ်နေချင်းဆိုရင်သူကအကျဉ်းစတွေ့မမြင်ရောက်နေစေအဝေးရောက်လွန်တန်တွေသူနှစ်သိမ့်ပေးဖို့ဆောင်နေရဲ့စကားမဆိုဟန်မူရမပြေစကားပွင့်ထားလျက်ပဲအိမ်ပြန်ချင်းခြေလမ်းများတွေ့